အားလုံးပဲမင်္ဂလာပါရှင်ဒီ vlog လေးကတော့ Changi Airport Terminal 3မှာရှိတဲ့ Snoopy and his siblings ဆိုတဲ့ကတ်တုန်းရုပ်လေးတွေကိုရိုက်ကူထားတာဖြစ်ပါတယ်ရှင်အခုကာလကကမ္ဘာဖလားဘောလုံးပွဲနဲ့လေကြုံနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်မလို့ Snoopy ရုပ်ကြီးကိုဘောလုံးကန်နေတဲ့ပုံလေးလုပ်ထားတာဖြစ်ပါတယ်အရန်ကိုချစ်ဖို့ကောင်းပါတယ်စနေတနင်္ဂနွေမှာဆိုရင် Snoopy တို့ Peanut တို့နဲ့ဓာတ်ပုံရိုက်လို့ရတဲ့နေရာလေးရှိပါတယ်အဲ့ဒါကတော့ Changi Airport Terminal 3ရဲ့ basement မှာရှိပါတယ်အဲ့ဒီအစီအစဉ်လေးတွေကိုလည်း admin တို့သွားတဲ့အချိန်မှာကြုံလို့ admin တို့ရိုက်ခဲ့ပါတယ်ရှင်အဲ့ဒီကောင်လေးတွေအရန်ကိုချစ်ဖို့ကောင်းပါတယ်ဒီလိုချစ်စရာအယုတ်ကြီးတွေနဲ့ဓာတ်ပုံရိုက်တဲ့အစီအစဉ်ပြီးတော့ admin လည်းဒီအယုတ်ကြီးတွေနောက်ကိုလိုက်သွားပါတယ်အရန်ကိုပြောစရာကောင်းပါတယ်ရှင်ပိုကတွန်းကိုအစင်မြဲအပြည့်ရဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဒီလိုစိတ်ဝင်စားစရာ vlog တွေကို admin တို့တင်ဆက်ပေးပါဦးမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်